เจซูรอရှင်เอกมหาปันฑิตมกุฏเสียรอพระอาจารย์มราบุราမျိုးတွင်เสยเยศิลา59ခုနှစ်၌ဟောကြားဆုံးမတော်မူသောပရိသတ်သမုပ္ပအနုလောမပရိလောမနေဖြင့်တစ္ဆာဆိုင်ပုံတရားတော်နာရနာခိနိယောဘယ်လိုများနောက်တုန်းကကျုံးခဲ့ဆုံးခဲ့ပြီးဒီကလာနေခဲ့ရတယ်ဆိုတာကိုသတိထားပြီးဒီကလာ နာထောင်ပါဦးခုလာခဲ့ရတဲ့တဘောကတဘောကကူးပြီးဒီကလာလာခဲ့ရတာကအဲသုတိပြီးတော့သေရာပြီးပြိတ္တိပြိတ္တိပြီးဟိုအိုရကနာနာရကသေရာနေပြီးဒီကလာပြိတ္တိပြန်နေရအဲ့ဒါဆိုနေရတဲ့ဥစ္စာကိုဒီလိုဆက်လက်ပြီးဒီကလာသွားတာကိုတံ္ဍရာလို့ခေါ်သည်လို့မှတ်ထားကြပါ သူဒီပြိပရိသေမလာဘူးလားမလာပါဘူးပြိပရိသေပြီးတော့ဘာလာပါလိမ့်အိုရာလာတယ်အိုရာလာပြီးဘာလာပါလိမ့်နာရာလာတယ်နော်နာရာလာပြီးတော့သေရာလာပြီးဒီကလာမဖို့မရသေးဘာလာပါလိမ့်ပြိပရိလာတယ်ဆိုတာသင်ရှားဖို့ဗျာအဲ့ဒီလိုဆက်လက်ပြီးဒီကလာသွားနေတာကိုတံ္ဍရာကြီးလို့ခေါ် တဘောကြကြဒီလိုဆက်လက်သွားနေတာဘာခေါ်ကြပါတန္ဒရာလို့ခေါ်တယ်လို့မှတ်ထားပါနော်အဲ့ဒီကဲဆိုတန္ဒရာကြီးတဲ့မှာသွားလာနေတော့ကိုအန္တရာယ်ကင်ဘေကင်လာလို့မေးတဲ့အခါကြားလိုက်ရှင်းဖြင့်ခဏခဏဒီဘောဝင်ပြီးဒီကလာနေခဲ့ရတာတွေကလည်းအချင်းချင်းရှားဖြစ်နေတယ်နော် အဲ့ဒီဒေဝဝင်ရတဲ့ဥစ္စာကလည်းတန္ဒရာဆိုတဲ့ဥစ္စာဒီအလုံးကြီးအရမရဲ့မှတ်ချက်ကရေပင်လေကြီးနဲ့ဒူတာကိုတန္ဒရာလို့ခေါ်တယ်။ရေပင်လေကြီးနဲ့ဒူတာဘာခေါ်ကြလဲ။ဒါဖြင့်ဒီဘက်ကရေပင်လေမှတ်လိုက်တာပေါ့။ရေပင်လေမှပြီးဒီကလာထားလိုက်တာပေါ့။အဲ့ဒီရေပင်လေကြီးဟူသောတန္ဒရာကြီးတဲ့မှာ ဒီတန္ဒရာရေပင်လေတန္ဒရာကြီးတဲ့မှာဝဲဆိုတာလည်းရှိသေးတယ်လို့မှတ်ရပါမယ်ဒီဘက်ကတင့်နံပါတ်ကတန္ဒရာကြီးလေပတ်နေရတဲ့တန္ဒရာကြီးသုတိပရိသေခဏခဏပြောင်းနေရတဲ့တန္ဒရာကြီးသုတိပရိသေအိုနာသေးဒီလိုသွားနေရတာကြီးကတန္ဒရာရေပင်ကြီးလို့မှတ်လိုက်တာပါမှန်ပါပါအဲ့ဒီတန္ဒရာရေပင်ကြီးတဲ့မှာဘာရှိပါလိမ့်မလို့မွေးလို့ရှိရင်ရေပင်ရှိရင်ဝဲဩကရှိရတော့မယ် ဒီဘက်ကဝဲဩကတင်နံပါတ်ကဘာပါလိမ့်ဝဲဩကလို့မှတ်ထားရင်စမ်းပါတင်နံပါတ်ကဘာပါလိမ့်အင်းနံပါတ်ကဘာပါလိမ့်ဝဲဩကရှိလို့ရှိရင်ဖြင့်ရေတွေကလည်းဝဲဩကဆိုတာရေတွေပြတာဖြစ်နေသောကြောင့်ရေထဲမှာငားလိမ်မကန်းတယ်ရှိလိမ်မယ်ဆိုတာလည်းဒကာဓမ္မတွေသင်ရှားဖို့ဗျာမှန်ပါပါ ဒီဘက်ကငားလိမ်မကန်းတယ်လို့မှတ်တာပေါ့ဗျာသဘောကျရောတယ်နံပါတ်ကရေပင်သံဃာကြီးနှစ်နံပါတ်ကဝဲဩကကြီးသုံးနံပါတ်ကငားလိမ်မကန်းတယ်လေးနံပါတ်တွေကလည်းသင်ဓမ္မတွေဒီပိသာတိုင်းနဲ့လေးနံပါတ်ကလိုင်းတပိုးတွေလို့မှတ်ထားကြတယ်ကောင်းပြီတဲ့နံပါတ်ကသံဃာကြီးပင်ကြီးရှင်းသွားပြီနှစ်နံပါတ်ကဝဲဩကကြီး သုံးနံပါတ်ကငားလိမ်မကန်းနဲ့လေးနံပါတ်ကလိုင်းတဘိုးတွေလို့ဥလာဘိုးတို့ဒကာသိုက်တို့မှတ်ထားရတယ်မှန်ပါပါဒါရေပင်ကြီးအင်္ဂါတွေပဲရေပင်ကြီးတဲ့ရေပင်ကြီးရှိလို့ရှိရင်ဖြင့်အခုပြောခဲ့တဲ့နောက်ကသုံးမျိုးဟာရှင်မြဲဓမ္မတာပဲဆိုတာမှတ်ရတယ်နော်အဲ့ဒါဒီဓမ္မတွေဒီကားလဲဆိုလို့ရှိရင်ဖြင့် လူနာပြမှာသတ္တရာသတ္တဝါရိဥသောခန္ဓာကိုယ်တွေဆက်နေတဲ့သံဃာကြီးတွေမှာရှောက်ပြီးဒီကလာလာတဲ့ခါကြလို့ရှိရင်ဖြင့်လူဘဝနတ်ဘဝဆိုတဲ့သံဃာကြီးတွေထဲမှာသံဃာရေပင်ကြီးရှောက်လာတဲ့ခါကြလို့ရှိရင်ဖြင့်လေသင်္ဘောတွေနဲ့တူးတဲ့ခန္ဓာကိုယ်တွေဟာလေသင်္ဘောတွေနဲ့တူးတဲ့ခန္ဓာကိုယ်တွေသံဃာရေပင်ကြီးရှောက်လာတယ်ဆိုလို့ရှိရင်ဖြင့်ဒီဘက်ကဝေဩကဆိုတာနဲ့တော့ဖြင့်တွ
ဒကာဓမ္မတို့ဒီကားလို့ဆွေးရှင်ဖြင့်ဝဲရမှာသုခမြုခမတွားရဘူးလားဒုက္ခတို့ဝဲရမြုခွားတဲ့ခါကျတော့ငားလိုက်မကန်းနေအစာတွေကမဖြစ်ဘူးရှင်းရမှာဒီငားလိုက်မကန်းနေအစာတွေကလည်းဘယ်နှကြောင့်ဖြစ်ရပါလိမ့်မလဲလို့မေးလို့ရှင်ဖြင့်ဒကာဓမ္မတို့လိုင်းကရဲ့ဒီကားလို့လိုင်းလုံးကြီးတွေကဖြစ်နေစလာပြီရှင်မဖြစ်တဲ့ခေါင်းကဝဲတွေကလည်းပြင်းထန် ဝဲတွေကပြန်ချင်ပြီးတန်လျာခရီးတဲ့ဆုပ်ယူသွားတဲ့ခါကြလို့ရှင်ဖြင့်ငားလိုက်မကန်းတဲ့အစာမဖြစ်ရဘူးဖြစ်ရပါဘူးသဘောကျအော်ဒါဖြင့်ဒကာဓမ္မတို့တန်လျာခရီးတဲ့ဖြစ်ရတာဒီဘုရားတဲ့နာမတန်တရာရေရင်လည်းလျှောက်ပြင်းနေရတဲ့ပုဂ္ဂိုလ်ဒီဝဲဩကလည်းတွေ့မှာပဲတွေ့မှာပါဘုရားလိုင်းတစ်ခုနဲ့ရောတွေ့ရပါဘူးငားလိုက်မကန်းအစာရောတွေ့ရပါဘူးဘယ်ဒါဖြင့် ဘေဘဝရှောက်ရှောက်ဒီတိုင်းတွေ့ရမှာမှန်ပါဒါကြောင့်ဒကာဓမ္မတို့ဒီကလူဘဝနတ်ဘဝဆိုတာကြီးကသံသရာကျင်လင်းနေတဲ့ခန္ဓာယနာဓာတ်တို့ကြီးမပြတ်ကျင်လီရသံသရာဆိုတာမှတ်မိကြပါမှန်ပါအဲ့ဒီသံသရာထဲမှာနေတဲ့ပုဂ္ဂိုလ်ဒီကလည်းရှင်မရဏဆိုတဲ့ဝဲတော့ရှင်လူတိုင်းအဆုတ်ခံရမှာမှန်ပါဝဲဆုတ်ပြီဆိုမှပြင်ဒီပုဂ္ဂိုလ်ပါသွားလို့ရှင်ဖြင့်ကိုယ်ဆက်၆ပါးဒီဥ
ဒီကောင်းဖြစ်ရညာတော်လဲအသေးကောင်းဖြစ်ရညာတော်လဲလိုင်းစီမန္တရခံပြီးငါးဆွဲသလိုပါရလေဥမ္မေဆိုတဲ့အသေးပဲကလည်းရှင်းတယ်ရှင်းပါဗျာမရှင်းပဲဘူးလားရှင်းပါဗျာအော်ဒါပြန်တို့တန်လျာခရီးတယ်ဒီတန်လျာရေပင်ကြီးကလျှောက်ပြီးဒီကလည်းသုတိပရိသေတွေနဲ့လာခဲ့ရတာတွေတို့ဘယ်များရောက်ပါလိမ့်မလို့မေးတော့တန်လျာခရီးတယ်စေတင်းမောင်းနဲ့ဒီတဲ့ပုဂ္ဂိုလ်ဒီ มรณะဆိုတဲ့ဝဲထဲမှာအစုတ်ခံရတာကြီးပဲမှန်ပါဘူးအစုတ်ခံရလို့ရှိရင်ငါးလိမ်ငါးလိမ်ဣစာကိုဖြစ်ရမှာလိုင်းဘိုးတွေကငါးလိမ်ငါးလိမ်ဣစာဖြစ်တဲ့တရဝါကြီးကိုဟိုလိမ့်ဒီလိမ့်ဖြစ်အောင်မလုပ်ပြီပေါ်သေးဘူးလားပေါ်သေးဘူးလားသံဃာခရီးတယ်လမ်းလျှောက်လာခဲ့ရတာ ယခုဒီကရမတွေဒီတန်လျာခရီးတဲ့ဖြစ်ပြီးဒီကလာနေသောကြောင့်ဘယ်များသွားကြမှာပါလိမ့်မလို့မေးလို့ရှိရင်ဖြင့်ဘုန်းကြီးဒီကရမတွေမက်ဖို့မရသေးရင်ဝဲစုခံရမယ်မရဏဝဲစုခံရမခံရတော့ဘူးလားမရဏဝဲစုကခံရင်တော့ခံရတာလားလို့မေးကြရှိတဲ့အခါကျမရဏဝဲစုကိုခံရတဲ့ပုဂ္ဂိုလ်ဟူသည်မှာငါးလိမ်မကိုင်းအစာ 96ပါးယောဂဝေဒနာတွေစားပဝါပကောင်ဖြစ်ရတယ်ထိုကဲ့သို့ဘယ်နှယောက်ဖြစ်ရပါလိမ့်မလို့ဆိုတော့လိုင်းတဘိုးတွေကကြီးကျယ်သောကြောင့်ကိုယ်ကလည်းကူးဖို့ခတ်ဖို့ရေးကအလွန်ကိုခဲရနေသောကြောင့်နဲ့ငါးလိမ်မကန်းတို့သာကြက်စားတဲ့နေရာကျင်းလီနိုင်တဲ့နေရာသူတို့ဒီကားလဲဆိုတဲ့ရှင်ပြန်ဘယ်လိုပဲလိုင်းတဘိုးမှမကြောက်တဲ့ပုဂ္ဂိုလ်ဖြစ်လေသောကြောင့်လိုင်းတဘိုးကလည်းခန္ဓာကိုယ်ကြီး
ဝဲတဲ့မြို့ဟာမှန်ပါဘူးတပည့်ကြရပါဘူးဒါပြန်ဒကာရမတဲ့ဒီစားဟာကျွတ်တော့ခန္ဓာအာရဏတတ်တို့နဲ့မပြတ်လီပြီးပရိသေရင်းလေးလေးဦးလိုက်နာလိုက်သေးလိုက်ပရိသေရင်းလေးလေးဦးလိုက်နာလိုက်သေးလိုက်ဒီသံဃာရဲရှောက်နေရတာဒီဝဲစာဒီငါးလိုက်ငန်းတို့စာဒီလိုင်းတို့ရိစီမံလို့ခံရဖို့အခါမဖြစ်ဘူးဖြစ်ရပါဘူး ဒါပြန်နောက်တုန်းကနေခဲ့တဲ့အချင်းရာအာကာရတွေသိပါဗလားသိပါဗျာဒါပြန်ဒီသံဃာမပြတ်သေးကာလပတ်လုံးဒီဝဲနဲ့သေဖို့ဝင်ရမှန်ပါဗျာဒီငါးလိုက်ကိုင်းအစာဖြစ်ရဖြစ်ရဒီလိုင်းတို့ရိလှိမ့်လို့ခံရတယ်ခံရမှာမခံရပါဘူးဒါပြန်ဒကာရမတို့တန်တရားစခန်းတတ်တဲ့အလုတ်ကိုလုတ်ပါတော့ဆိုတာဘုန်းကြီးများကတိုက်တွန်းမှန်ပါဗျာ မလုတ်တော့ပါဘူးဆိုလို့ရှိရင်တန်တရာခရီးတယ်ဖြစ်လို့ရှိရင်ဒီဝဲရဒီငါးလိုက်ငိုင်းအစာရဒီလိုင်းတွေဘို့တို့ဖိနှိပ်မှုအလုတ်ကိုသေးသေးချာချာခံရနိုင်မယ်ဆိုတာဖြင့်မြေကြီးလက်ခံမလွဲလို့မှတ်လိုက်စမ်းပါဂျင်းနပ်ပါဂျင်းနပ်ပါနောက်ထပ်ဒီလိုပဲတန်တရာလေကျင်သေးလို့ရှိရင်တန်တရာရင်ခရီးလျှောက်ကျင်သေးလို့ရှိရင်ဖြင့်တန်တရာရေပြာမှာသင်္ဘောဆိုတဲ့ခန္ဓာကိုယ်ကြီးနဲ့ ล้วนเย็นเด้อเลยရှင်ဖြင့်ဒီဝဲလဲလွတ်မှာမဟုတ်ဘူးဒီငါးလိုက်ငိုင်းအစာကိုလွတ်ပါဘူးဒီလိုင်းလေတို့ဖြင့်ညှ့မှုကိုလွတ်ပါဘူးဒါဖြင့်
ဒါကဓမ္မကနောက်တုန်းကနေခဲ့တာအနေကောင်းအနေဆိုးတို့တွင်သေသေးချာချာယခုညံမျက်စိနဲ့ကြည့်ပြီးဆရာဘုန်းကြီးကကောင်းဆောင်ပြခြင်းတို့နောက်တုန်းကနေခဲ့ရတယ်အနေဟာဖြင့်အနေဆိုးအသေးဆိုးပါလားမှန်ပါဘူးသံဃာပင်ရည်ကြီးတဲ့မှာလည်းခန္ဓာကိုယ်ရောတင်းပေါ်ကြီးနဲ့မောင်းနေရတယ်မှန်ပါဘူးဝဲတွေကလည်းသမုဒ္ဒရာသံဃာရှိတွေဆိုကြောင့်ဝဲကလည်းဆုံးပါပဲမှန်ပါဘူးမဆုံးပဲဘူးလားမှန်ပါ
Sare ware kama, ida da kanya dra, lulim birkala, lain ishing den kanya dra. Lain ishing den kanya birkala, niya dojo. Tobi tambi sure si, yakuni muija ba. Velum muija me? Tobi tambi, di lampi na mashab toba, bu tambi yaga pshapa, rompe sure si, muija ba, sura tute tomare. Aram Yaramari, Tandia Balu for them, Mali. Shap for them, they sort of delight in the Becca Gochina Black. Dabin, Tandra Church and the Shin, Tandra Church, Suradiadi, Maya Mapiat. Tandia Church, Suradi, Vaya Mapiabani, Mamayalishi. Mel Suradi, Bissa Dima, Mepshit. This Amadi. This is Madi. Come here, I've been for you to get a This is the Umbrisa to move by Piaja. The Garamari Nirina Vilicala Niare, Due, Debeka, Nakucha, Hare, Garamari, Niana, Niana Boko, the Mia Valley Mag. Now the GBA, Mayakuro, Kadavish Piani, did it. Nina Rua, Valley Maniga. Siyane marana, o miyamalu piyano. Omune temu. Miyamalu piyano ito. Dekaramari, yaku dekaramari madi, etuwa madi neku shiva dalalum, milik. Shiva. Oh, that's it. Omule shir, no? Temu. Shir. Pema shiva li dekaramari. Dede chaya mabba. Where am I? She was it. How dare I do Ula Budo? How dare? Can I am I? She does. I hope that's a maniga biogay at it. Be a nigga at a biogay at it. Can I go to Emma? This is also a Buddha claim she was. A Buddha did got a matter. Tunisan is at a gong long jong or long. I've been long jong or she and be a young movie biom. Now move the boy, I'm a sura. Madeja Ula. Daja. Tis all the one of my sheet of media did Garamaro go. Mubia, Pure and Muri Pia, Ure and Muyari, poor bomb, look doja. Zara. Taboja. Daja. Zara, the guy, Sureshim, eh? Zara will let the cockway, the sheet, tis all cockpa. Wa media go cockpa, look three very bad. Tabojavala. Sarala de Gaudo. Tizos will be the Kaya. Ula Buru, Luburoma Yukula de, she there. The Gaza do. Eh, I don't get a mare, she there. And Brulong look, the loud down my Yun and Chow Khan La Valley, Manasa and Megon Toki Zamba. Tabian, oh, look there, they are one of my machine, eh? Quello, Quello, Yavala. Kanda machine, no Yamabe. Kanda machine, eh? Dabian, the Garamari. Kanda machine, the Bakanda Pia Valley, same thing. These all Lam Kaya Valley, Wa Uya Valley, Patwa. Shinja. Kanada Ura de Ria Shida Sura Boya. You know, the Garamari, I did by Jodo Ovi Ovi. Blue Lulu Ure Sura let them, Mashara. Good or left there, do you, Baba? Baba, in Garamari. Dizo, Sura. Eddie Dizo, did Garamari with the unlong data, oh, unlong data. Pitching Gala Valley, but oh, look, we're going to do it. Ching name with her. Shimmer. Pitching money. A ching then long data, so that Garamari, Yenzam, will do it. Oh, Dabian. Babua, ya, do Baba,
ဘာဘွားရရနောက်ကတရားဓမ္မတွေဘာဘွားဒီတေဇောပါမယ်မဟုတ်လားပါပါဒါဖြင့်တရားဓမ္မတို့ဘယ်ဘွားကောင်းပါမလဲဆိုတာမြတ်မစင်းစားနဲ့ပါပါဘယ်ဘွားကောင်းပါမလဲဆိုတာဘယ်နဲ့လုံးမစင်းစားနဲ့ပါပါအရင်တော့ကမသိလို့စဉ်းစားကြအင်းလူဘွားတွေနတ်ဘွားကောင်းမလားနတ်ဘွားတွေဗြဟ္မဘွားကောင်းမလားဆိုပြီးကြလာဥလာဘုရုစဉ်းစားမိကြ အဲ့ဒီတေဇောလောင်မှုကိုမသိသေးခင်ငုံကတော့ဖြင့်ဒါလူတဲ့နတ်တော်တဲ့နတ်တဲ့ဗြဟ္မာတော်တဲ့ဆိုတာကိုစဉ်းစားကြရင်စဉ်းစားကြမှာပါပဲမှန်ပါဘုရားတို့တော်အခုချိန်မှာဖြင့်ဇေရနာတေဇောရင်းအောင်လုပ်တဲ့တေဇောကိုဒကာဓမ္မတွေကြာကြနနသိတဲ့အတွက်ဘယ်ဘဝရောက်ရောက်အိုးအောင်လုံးမှာပါရာကြီးပဲမှန်ပါ ရှင်းမလားရှင်းပါဘယ်ဘဝရောက်ရောက်အိုးအောင်လုံးမှာပါရာကြီးပဲပါရာကြီးရုပ်မှာလည်းပါရာပဲနာမှာလည်းပါရာပဲလို့ဆုံးဖြတ်ချက်ချလိုက်ပါတော့ကောင်းပြီဒါဖြင့်ဒကာဓမ္မတို့အိုးအောင်နေလောက်သလားဆိုတော့သိအောင်လဲတေသောပဲမှန်ပါဘုရားသဘောကျလားကျပါဘုရားသိအောင်လောက်တာရောသိပါဘုရားမယုံရင်လူသေးစွမ်းကြည့်ရင်ဒကာဓမ္မတို့အေးသွားပြီဆိုတော့တေသောမရှိတာနဲ့တေသောကကဲ မင်းတို့ကိုဖြင့်ဒီကနောက်ဆုံးမိလောင်ရင်လောင်ပြီးဒီကလာပေးလိုက်မယ်ဆိုတော့ဒီဇောလဲသူ့ပတ္တိသူယုတ်သိမ့်ပါရောဒကာဓမ္မတွေလည်းအလောင်းပြင်ရတယ်မှန်ပါဘူးမြင်ရဘူးလားမြင်ရပါဘူးအဲ့ဒါဒီဘယ်သူပါလဲမတော်လို့မေးတော့ပတ္တာလဲတေဇောပါပါဘူးအိုအောင်လောက်တာတေဇောပါပါရှင်းမလားရှင်းပါပတ္တာရောတေဇောပါပါဒါဖြင့်ဒကာဓမ္မတို့အိုတေဆိုတဲ့နှစ်ခုဒီကားလဲဆိုလို့ရှိရင်ဒကာဓမ္မတို့ ခန္ဓာကိုယ်ကြီးရတဲ့ပုဂ္ဂိုလ်တေဇောကပါတိဖြစ်လေသောကြောင့်ဒီတေဇောဒီကားလို့ရှိရင်ခမည်းတော်ရန်သူအကြီးဆုံးပဲဆိုတာမှတ်ချက်ချပါတေဇောကပါပါလိမ့်ရန်သူအကြီးဆုံးပါတေဇောမပါဘဲနဲ့လဲဒကာဓမ္မတွေနေလို့မဖြစ်ဘူးရှိပြန်တော့လဲအိုအောင်တေအောင်လုပ်ပြန်တယ်မရှိပြန်တော့လဲသုတ်တန်ပို့ရတယ်ရှိပြန်တော့လဲအိုအောင်တေအောင်လုပ် ဒါဖြင့်ရန်သူနဲ့အတူတူနေရတယ်ဘုရားမှန်ပါပါသဘောကျကြလားဘာနဲ့အတူတူနေရပါလိမ့်မရှိပါဘူးဒါကြောင့်ဇရာပိဒုက္ခသစ္စာဆိုတော့ဘယ်ပုဂ္ဂိုလ်များညာသေးမရှိပါဘူးတေဇောကလေမှန်ပါဘူးမညာဘူးဖရာလည်းဖရာသခင်ကိုယ်တော်မကြီးကနေစာလုံးနေတဲ့ခါကျတော့ရှင်အနန္ဒကအရှင်ဖရာရေတွေတွန့်လိုက်ပြီးမွေးညင်းပေါက်ကလေးတွေများလဲကျတော့ကျယ်ပြီးဒီကလာနေပါဘောလားဖရာဆိုတော့ ဇရာရမောမိဇရာနာတိတော်ကဖရာရေလုံးခဲ့တာမဟုတ်ဘူးကွဒီဇရာဆိုတဲ့တေဇောကငါလည်းလောင်တာပဲမှန်ပါဘူးဘုန်းတော်ရှင်ကံတော်ရှင်ညာတော်ရှင်ဆိုအတုမရှိပုဂ္ဂိုလ်ကြီးရဲ့လို့ညာသေးရဲ့မညာပါဘူးမညာတော့ဒီတေဇောပါသေးဒီကိုတော်ကြီးဟာလည်းအိုးတယ်နောက်ဆုံးပိတ်အင်းရင်ပင်မျိုးကြားမှာပြိဋိဘံစံတယ်ဆိုတဲ့တေဇောတတ်ချိုက်မှန်ပါဘူးရှင်းမလားရှင်းပါဒါဖြင့်ကျွတ်တို့လို ပါမွားပုဂ္ဂိုလ်တွေကြတော့ဒီတေဇောကဘုန်းတော်ရှင်ကံတော်ရှင်တော်မှာဖာမနှိမ့်ဆက်တဲ့ပြိလနာထောဆက်တဲ့ဒုက္ခသစ္စာနှိမ့်ဆက်တတ်တဲ့တရားဖြစ်နေသောကြောင့်ကျွတ်တို့ဖြင့်ချွင်းရက်ပေးပါမလားလို့မေကွန်းထုတ်ရင်ဘယ်လိုဖြေကြပါဘုရားပါဘုရားဒါဖြင့်တေဇောပါနေသောကြောင့်ဒကာဓမ္မတို့တေဇောတွေကားလို့ရှင်နှိမ့်ဆက်တတ်သောကြောင့်ဒုက္ခသစ္စာမှန်ပါဘူးသေအောင်တတ်တတ်သောကြောင့်ဒုက္ခသစ
ဒါပြန်တရားဓမ္မတို့ဒီခန္ဓာကြီးတွေမှာဒီစရာပါပြီးတကလာဦးအောင်လုတ်တတ်တယ်တရားသေအောင်လုတ်တတ်တယ်တရားပါနေတော့ခန္ဓာတောင်းတဲ့ပုဂ္ဂိုလ်ဒီဦးကျင်းစိုးနဲ့ကျင်ဝပါလို့ဤမှန်ပါပါဒါကြောင့်ဘယ်ခန္ဓာမှ
ສະການະມະລະມະກောင်းບູຫນຶ່ງເສັດແມ່ຄັນດາຈີເບເລີຍມັດເລີຍຊັ້ນມັນລະບໍ່ຈາດັ່ງສະການະມະລະນະວ່າເດສາເອັນດາພຽງສະການະມະລະດຸກຂະເດສາພິເຄເລີຍຊິ່ນພຽງດຸກຂະພິຈ້ອງຊາອູມັນລະດຸກຂະເດສາພິເຄເລີຍບາຊາແມ່ດຸກຂະພິຈ້ອງຊາເດອໍດີເບັດກະຕະຄູຊາໄລ ဒါကရမရဒီဘက်ကတခုကြည့်ပါတဲ့ဒါဘာပါလိမ့်မလို့မေခွန်းထုတ်လို့ရှင်ဇာတိသဘောကျရပါဘူးအင်းဇာတိပြိဿရေနေမိလို့ဇရာမရဏနဲ့ဟုတ်လားအသက်ထွက်ရတယ်ဆိုတာပေါ်လာကြပေါ်လာပါဘူးဇာတိပြိဿရေနေမိလို့ဇရာမရဏနဲ့အသက်ထွက်ရရှင်းကြရှင်းပါဒါဖြင့်ဇာတိကအကြောင်းဇရာမရဏကအကျိုးပါဘူးသဘောကျ ဒါဖြင့်ဒကာရမတို့ဇာတိဆိုတာပုဂ္ဂိုလ်အစဇာတိကသဘောကျပုဂ္ဂိုလ်တ္တဝါအစပဲကပါလေပုဂ္ဂိုလ်တ္တဝါအစဇာတိကဖြစ်ပြီးဒကာလနေသောကြောင့်ဇာတိရှိလို့ရှိရင်ဖြင့်ဇာမရဏပြေးလို့မလို့ဘူးလောဘမလားရှင်းကြပါလားရှင်းပါဒါဖြင့်သူကအကြောင်းသမုဒ္ဒိယသစ္စာဇာမရဏကအကျိုးဒုက္ခသစ္စာပေါ်ကြပါလား ဇာတိကပါတဲ့ဇာတိကပါတဲ့အင်းဇာမရဏကအကျိုးဒုက္ခဒါဖြင့်လူဘဝတောင်ဒီကရနောက်ပါဇာတိကရရင်ဒီဆုံးပါနတ်ဘဝတောင်လည်းဒါအစရဒါအစရပြီးဒီဆုံးပါမှန်ပါဗြဟ္မာဘဝရရင်လည်းဇာတိစရပြီးတော့ပဲဆုံးမှန်ပါဗြဟ္မာဘဝဒါဖြင့်ဒကာရမတို့ဆင်းရဲအစနဲ့ဆင်းရဲဆုံးပဲရှိမှန်ပါဘောပါလားဘောပါဇာတိပိဒုက္ခသစ္စာ ဆင်းရဲစဇရာမရဏံပိဒုက္ခသစ္စာဒါဖြင့်ပုဂ္ဂိုလ်သတ္တဝါတွေသည်အစပါသစ္စာလဲဒုက္ခပါဘုရားအဆုံးဒုက္ခပါဘုရားပေါ်ပါလားပေါ်ပါအစမှာဒုက္ခပါဘုရားအဆုံးမှာဒုက္ခပါဘုရားဒါဖြင့်ဒကာရမတို့ခင်ဗျားတို့ကြွတူကြီးဖြစ်စဉ်အားဖြင့်သစ္စာဉာဏ်မျက်လုံးတက်ပြီးကြည့်လိုက်တဲ့အခါကျတော့အစလည်းမကောင်းအဆုံးမော အလဲရောအလဲမှာလည်းဇရာဆိုတာဒုက္ခသစ္စာပဲအဆုံးမရဏကအဆုံးမရဏကရှင်းမလားရှင်းပါဒါဖြင့်ဒကာရမတို့အားလုံးဒကာရမတို့ဘာများဖြစ်ခြင်းသေးသလိုဘာမှမဖြစ်ပါဘူးဖြစ်ခြင်းတာမှန်ပါဟုတ်လားဖြစ်ခြင်းဇာတိပါပဲဒကာရမတို့ရှင်းမလားရှင်းပါဖြစ်ခြင်းဘာခေါ်ကြအဲ့ဒီဇာတိသာရတဲ့အခါကျလို့ရှင်းဖြင့် ဇရာမရဏအရိဟူသောခொနင်္ဂပြောခဲ့တဲ့ဝေခေလိုင်းတဘုံနဲ့အသက်ထွက်ရမှာပဲမထွက်ရပဲဘူးလားရှင်းကြပါလားဒါဖြင့်ဇာတိပစ္စယဇေယမရဏဇာတိကြောင့်ဘာဖြစ်လဲကောင်းပြီဒါဖြင့်ဇာတိကသမှုရိယသစ္စာမှန်လိုက်စမ်းဇာတိကဇေယမရဏက ကောင်းပြီဒါဖြင့်ဒကာရမတို့ဇာတိကပါတဲ့ကောင်းပြီဇရာမရဏကဒုက္ခသစ္စာဒါဒကာရမတွေအခုပါဇက်ကသေသေးချာချာပြောနိုင်တယ်ဟုတ်လားဟုတ်ပြီမှန်ပါပါသေချာပြောနိုင်တဲ့ညာသည်ယနေ့တရားပွဲမှာဒကာရမတွေရပါတယ်မှန်ပါဒီညာရလိုက်ပါတယ်ဇာတိကပါသစ္စာတဲ့ဒုက္ခသစ္စာသမှုရိယသစ္စာထားလိုက်ပါတော့ဒကာသိရအကြောင်းကျိုးခွဲလိုက်တော့ ဇာတိကပါပါလိုက်ဇာမရဏကရှင်းမလားရှင်းပါဒါကပရိသတ်မိရာမဲ့ပါဠိတော်သုတ္တနိဗ္ဗာန်များလာတဲ့အဓိပ္ပာယ်ကိုပြောနေတယ်လို့ဒကာရမတွေပတ်ပါဇာတိကသမှုရိယသစ္စာပါပါဇာမရဏကဒုက္ခသစ္စာခင်များတို့ဝန်းထဲမှာဘ누구ကသမှုရိယဘ누구ကဒုက္ခလို့သိတဲ့ဉာဏ်ကမဲ့ကသစ္စာရှင်းမလား ခင်ဗျားတို့ဇာတိကဒုက္ခသစ္စာညာနဲ့ပြောတာမဟုတ်လားအဲ့ဒီညာလေးကဘာပါလိမ့်ဇာမရဏကပါသစ္စာလေအဲ့ဒီဒုက္ခသစ္စာကိုပြောနိုင်တဲ့ညာလေးကအင်းဒါဖြင့်ဒကာရမတို့သမှုရိယသစ္စာကိုလည်းခင်ဗျားတို့သိတာမဂ္ဂသစ္စာနဲ့သိတယ်ဒုက္ခသစ္စာကိုသိတာလဲမဂ္ဂသစ္စာသဘောကျဒါဖြင့်ဒကာရမတို့
ခင်ဗျားတို့သစ္စာဘယ်နှပါးသိသွားတယ်လဲလို့မေခွန်းထုတ်လို့ရှင်း၃ပါးသိပါပြီခင်ဗျာမစွန့်နိုင်ဘူးလားစာတိက၃ပါးပါခင်ဗျာစာတိကသမုဒိယသစ္စာဆိုတာသိအဲ့ဒါကတစ်ချက်ဇာမရဏကခင်ဗျားတို့ဝင်နေသိလုံးလေးကဒါရင်သစ္စာဘယ်နှပါးကိုပိုင်ရ၃ပါး သုံးပါးကိုယ်ပိုင်ရတယ်ဆိုတာရှင်းမလားရှင်းပါဘူးကောင်းပြီဒါဖြင့်ဇာတိရောဇာမရဏရောခင်ဗျားတို့ချုပ်အောင်ရှုနိုင်တဲ့ပုဂ္ဂိုလ်ဖြစ်တာကဇာတိပြတ်တာကဇာမရဏဖြစ်ပြအဆုံးမြတ်ရောက်အောင်ရှုနိုင်တဲ့ပုဂ္ဂိုလ်ကြတော့ဖြစ်ပြဆုံးတာတွေနေရောတာသစ္စာမှန်ပါဘူးဖြစ်ပြဆုံးတာတွေပါလို့ရှင်းပါဘူးအဲ့ဒီလိုဆုံးအောင်နိုင်တဲ့ပုဂ္ဂိုလ်မှာသစ္စာ၄ပါးပြည့်စုံမရဘူး
ไม่ได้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 
ဖြစ်တဲ့ဟာချုပ်သွားမှာမှန်ပါဗျာဖြစ်တာလဲချုပ်မှာပဲမရဏဆိုတဲ့ပြတ်မှုအောင်ဟုတ်ပါဗျာဒါဖြင့်ဇာတိဆိုတာမရဏတွေချုပ်ရသိမ်းရနိဗ္ဗာန်ဆိုတာခင်ဗျားတို့ကိုယ်တိုင်ရှုပြီးသိမ်းရမှာမှန်ပါဗျာတပည့်ရပါလားပါဘာလုပ်ပြီးသိမ်းရမှာပါလေကိုယ်တိုင်ရှုပြီးတကယ်လားဇာတိလဲမကောင်းဘူးမှန်ပါဗျာရမရဏလဲမကောင်းဘူး အဖြစ်နဲ့ပြဖက်ရှိတာပဲအဲ့ဒီကဲဆိုခင်ဗျားတို့ဖြစ်ပြကိုမြင်အောင်ရှုလို့ဒီဖြစ်ပြတွေမရှိရင်ကောင်းလေဇွားဆိုတဲ့ညာလောင်ရှုလို့ရှိရင်ဖြင့်ဇာတိဟူသေးတဲ့အကုန်ချုပ်ပါပဲအခုဖြစ်နေတဲ့ဇာတိလည်းချုပ်မှာပဲပရိသေဇာတိကိုချုပ်ပါပဲနောက်မှသေတာကြီးလည်းချုပ်မှာပဲအခုခဏခဏသေတာကိုချုပ်ပါပဲအဲ့ဒါချုပ်သွားလို့ရှိရင်ဘာသစ္စာ นิยอระติสสาสุราปอบล่ะปอบครับเอ้อล่ะจังดิติสสาเลบาธรรมะนี่ตีไล่ขึ้นจังเนี่ยชาติเลยไม่ใจดอกเสียมรณะไม่ใจดอกเอ้อนี่ไม่ใจแต่มัญญาไม่ลาไปอูล่ะครับเอ้อนี่ไม่ใจแต่มัญญาลาทีเนี่ยตะเพียงแค่ทุกข์ยะธรรมะนี่มาชาติตมุริยาแล้วชุบครับสรังมรณะทุกข์ครับชุบครับ ແລະພະຍາໂລປະລິນິພານສັນເດສູ່ລະບາບາເລມະລົງສູ່ລະອໍດີນະຄຸຊົກຕົວລະໂອມາມາຫຼາດີແລ້ວຊົກຊົກດາມະລະນະຊົກແກຈະຮູ້ປະຕະນາຍານແນ່ຕົ້ນໄລຈໍອພິແລ້ວຊົກອະແປດດີກໍເອີ້ອີ່ຜິດແປດໂຕຊົງຍင်းຢູ່ເຕັ້ງຍາບາຂໍຍາເລີຍດາຈັ່ງຮູ້ປະຕະນາຊູ່ແດ່ປົກກະຍາຜິດແປດຊົງມະລະເຮລຸຊາຜູ້ນີ້ກະເມເລຊິມາມາມາເມເລແດ່ມຸຫຼາ ဒါကြောင့်ချုံအောင်ရှုလိုက်စမ်းပါလို့ခန္ဓာထဲမှာစိတ်ဖြစ်ဖြစ်ရှုရှုဆုံးအောင်ရှုရုပ်ဖြစ်ဖြစ်ရှုတဲ့ပုဂ္ဂိုလ်ကဆုံးအောင်ရှုရှုလိုက်လို့မတွေ့တော့ပါဘူးဆိုလို့ရှိရင်ဖြင့်ဒကာဓမ္မတို့နိရောဓပေါ်တာပဲရှင်းမလားကောင်းပြီဒီဥစ္စာကအလုစခန်းလေးအင်းငယ်ထဲတာပါပရိစ္ဆေသမုပ္ပါကအများကြီးကြံပါသေးတယ် ชาติก็เล็ดแต่ชาจะสุอุลาบุรุธกาไตตุมาครับธรรมะนี่บาเล็ดแต่ชาไม่ทีนุชาติเล็ดแต่ชาได้ขาจะเลยရှင်းมั้ยชาติดิเบิกละบาเลยไม่แลรู้ไม่บ่รู้ล่ะรู้ครับรู้တော့มะเนี่ยกังก็ลาเด้กังก้องรู้ปริติเนี่ยกังอย่างปริติเนี่ยเสื้อกายกังวจีกังมโนกังนี้อุตุกามะบวชจ้ะบาผิด ตบะจักกัมมะบวชจังกัมมะบวชจังแกปริสัทธมุขะปอบล่ะปอบครับบวชปิเสียสาธุปิเสียสาธุอ๋อดีโลตั้วนี่ล่ะบาล่ะสรว่าปอล่ะจักปอล่ะครับก้าวนี้ถ้าဖြင့်ดกาธรรมတို့ဒီဘက်သုံးခုကกายกังวจีกังมโนกังครับရှင်းมั้ยครับกายกังวจีกังมโนกังဆိုတာပေါ်จักปอบครับเอ๊ะถ้าဖြင့်กัมมะบวชปิเสีย ဇာတိပြည့်စရာကောင်းပြီဒီလိုထောက်လိုက်တဲ့အခါကျတော့ကာမဘဝကအကြောင်းတမှုတွေဟာရှင်းမလားရှင်းပါ
ဇာတိကအကျိုးဒုက္ခဒါကြောင့်ဇာတိပိဒုက္ခသစ္စာဆိုတာဒီကနေထောက်မှာဖြစ်တယ်မှန်ပါဗျာရိမ့်မလားအကြောင်းကနေထောက်တော့မှာအကျိုးဖြစ်တော့မှာသူဘာသစ္စာဖြစ်သွားကာမဘဝကသမှုရိယသစ္စာဇာတိကသေတိရှားကြမှတ်ခင်များတို့သိထားတာနဲ့တခြားစီသေတိရှားကြမှတ်ပါရဂါရမတို့နောက်ဆုံးတွေးလာရတဲ့ဒကာသက်ရ ကာမဘဝကြောင့်ဘာဖြစ်လဲဒါဖြင့်သူကအကြောင်းသူကယုံနေဘူးလားဒါကအကြောင်းဆိုရင်သမှုရိယာကြီးမှာဒီသုံးဘဝဘာသစ္စာလဲကြောင်းသမှုရိယာသစ္စာဒီဇာတိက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 ကြောင်းသ
Dajin. Do got the Muria this, Gamma Boaga Valet. Hey, Zadiga. As you do got this, I should have Bola. They did Jaja Mabba. Dajin, this happened about the Gordia. Go be lonely by so Java. Dajin, Dickan, let's show me. So in this, I do my show. Taja, Sirna Gule. เออ อุบารณะเอออุบารณะล่ะอุบารณะปิสสยากามโภโหใกล้ป่ะล่ะอุบารณะปิสสยาเอ๊ะเค้าเรียกอย่าไปได้จ้ะบ่บ่ยาอุบารณะปิสสยาเอ๊ะตุติชาจี้တော့กันนี่ဖြစ်နေလို့กามโภရှင်းမလားရှင်းပါဘူးဦးလာဘုရေရှင်းရရှင်းပါဘူးဒါဖြင့်ဘဝပิสสยาဘယ်နဲ့ဆိုကြဥပารณะปิสสยาဘယ်နဲ့ဆိုမယ် ဥပါဒနာပစ္စယဘဝပဲတဲ့မသိမှဆိုလို့ကံဖော်ပြောလိုက်ရှင်းမလားရှင်းပါဒါဖြင့်ဒကာရမတို့ဒီဥပါဒံကြောင့်ကံဒီဖြစ်လာတယ်မှန်ပါမဆုံနိုင်ဘူးလားဥပါဒံကြောင့်ကံဒီဖြစ်လာတယ်ဆိုတာသဘောကျကောင်းပြီဒါဖြင့်ဥပါဒံကသမှုရိယသစ္စာကံက เออกังก็ทุกข์ทิศาบ่ล่ะกังกังลุ่นนี่กังลุ่นตรงน่ะแหละเค้าเจ้าโกยศีลศีลใช่มั้ยล่ะอย่างพุ่นล่ะถ้าจังผู้บาทิศาสมมั้ยทุกข์ครับดาเพียงอุปาทานก็บาทิศากังก็ทุกข์ครับใช่มั้ยล่ะกันดาเพียงสการมะรู้ดาฮอบีซาဖြစ်လို့ဖတ်တူรู้เนี่ยပဲตั้วบ่อู้มั้ยอุปาทานเบิกลากระดงกระดูจองผิดตรงสู่แล้วเมโกไม่ทุบอ่ะไปล่ะ ထုတ်လိုက်တော့ဘာလာတွေ့ပါလဲတဏှာပဲလာတွေ့တဏှာဖြစ်เสียဥပါဒါဥပါဒနာဖြစ်เสียဘဝဘဝဖြစ်เสียဇာတိဇာတိဖြစ်เสียသဘောကျပါလားဒီလိုထောင်းလိုက်ပြန်တော့တဏှာကသမုဒိယသစ္စာဥပါဒံကဒုက္ခသစ္စာတဏှာကကြောင်းဥပါဒံကကောင်းပြီဒါဖြင့်နောက်ဆုံးတွေးလာတော့ဒါတွေအကုန်ဒုက္ခရင်ဖြစ်ဘူးလား ถ้าอย่างปริศนาองค์มาเอวเมตตะตะเกวรัตตะทุกขขันธัตตะสอตะคูลงทุกขทิศาจีกว่ามาล่ะครับพระองค์เรามูราปอล่ะปอครับตะคูลงบาทิศาได้ใช่มั้ยล่ะใช่มั้ยนอกสุขด้วยมาปอได้มาล่ะครับนั่นแหละปอว่ามาปอครับกามีดาเพียงสการะมะดิตะนาเบิกะลาบาเลยมะดุงเวทนาก็ลาสการะมะดิตะนาเบิกะลาดุง เวทนาရှိရင်တဏှာလာမှာပဲတဲ့မှန်ပါဗျာသဘောကျเวทนาရှိရင်တဏှာတဏှာလာမှာပဲဒုက္ခဝေဒနာပစ္စယတဏှာသဘောကျဒုက္ခဝေဒနာပစ္စယလဲတဏှာပဲဒုက္ခရောက်တဲ့ပုဂ္ဂိုလ်ကပျောက်ရှင်တဲ့တဏှာလာတာပဲမလာဘူးလားဒုက္ခရောက်တဲ့ပုဂ္ဂိုလ်ပျောက်ရှင်တဲ့တဏှာရှင်တဲ့ပုဂ္ဂိုလ်ငွေရဲ့တဲ့တဏှာ သောတာပန်တရာကအနာဂံဖြစ်တင်လာလဲ
ရှင်းမလားဒါဖြင့်တဏ္ဍာမတ္တတွေကာလပတ်လို့ဒကာရမတွေသမှုရိယသစ္စာချုပ်ပါမချုပ်သေးဘူးဒီဘက်ကဒုက္ခတွေအစင်အစက်တိုင်းမတွားဘူးလားတွားမလားရှင်းမလားဒါဖြင့်ဒကာရမတွေဒီဒီနေရာမှာနေရင်ပြောဘုရားပွင့်တယ်မပြောဘူးလားပြောပါဘူးဝေဒနာနဲ့တဏ္ဍာကြပါတယ်ဘုရားပွင့်တယ်သောတာပန်ပွင့်ရင်ရော ဘောလားကောင်းပြီဒါဖြင့်ဒကာဓမ္မတွေကိုဝိပဿနာအလုပ်လုပ်တဲ့ဒကာဓမ္မတွေမှာဝေဒနာကသုံးမျိုးရှိဒုက္ခဝေဒနာဒုက္ခဝေဒနာဥပ္ပကဝေဒနာလို့ခန္ဓာကိုယ်ထဲမှာသုံးမျိုးအလှည့်ပန်းတဲ့အကြောင်းတိုက်ဆိုင်တယ်လို့မပေါ်ဘူးလားပေါ်ပါဘူးပေါ်တာကိုဝေဒနာမရှိနဲ့မှန်ပါအနိစ္စရှိဝေဒနာရှိမရှိတွေ့ကာယဓမ္မတွေဒကာဓမ္မတွေဒုက္ခဝေဒနာလေးပေါ်လာတယ်ကိုယ်ပေါ်မှာချမ်းသာလ
him see to his. That is a machine, I will go, man. Machine, man, leader. That's it. A nation now got mega malasula. Machine, I got. And machine, man, leader. Titana, la, there. Ubara. Gang. And Zadi. Ziamala. Fayadi, Galas, and Dini, I got a bit of color. Diva, Johnny, Valley, Bola. He နောက်ဘဝရဲ့ပြတ်သွားတာလဲသဘောကျရှင်းမလားရှင်းပါကောင်းပြီဒါဖြင့်ဝေဒနာကိုမရှုနဲ့တကယ်မှာဝေဒနာပေါ်လို့ရှိရင်ဝေဒနာကိုစိုက်ကြည့်ပြီးဝေဒနာလားမင်းပြတ်ပါလားဆိုတာစိုက်ကြည့်မှန်ပါကြည့်လိုက်တဲ့အခါဘာတွေ့ရပြတ်တာမတွေ့ရဘူးတွေ့ရတယ်ပြတ်တာကဘာခေါ်ကြမသိတာအဲ့ဒီမက်ကဒီတကယ်မှာတို့ တဏှာကိုသိစေပါれမှန်ပါဆိုတော့သူနောက်ကတဏှာလာတယ်တဏှာဒါဖြင့်ဒီဝေဒနာလာတဲ့ခန္ဓာကာရမတွေကမရှိဝဲနေတော့ဝေဒနာပစ္စယာတဏှာတဏှာပစ္စယာဥပါဒနာပစ္စယာဘဝဘဝပစ္စယာဇာတိပစ္စယာဒါကမရှိတဲ့ပုဂ္ဂိုလ်လမ်းရှင်မှန်ပါဘဝကြဘ누구လမ်းရှင်ပါလိမ့်မရှိတဲ့ပုဂ္ဂိုလ်ကြီးလမ်းရှင် ဒါပြဝေဒနာရဏခန္ဓာကိုယ်တိုင်တော်ကြာဒုက္ခပေါ်ပြန်ပြီတော်ကြာဒုက္ခပေါ်ပြန်ပြီတော်တော်ကြာဥပ္ပခါပေါ်ပြန်ပြီဒကာဓမ္မတို့မှန်ပါမယ်မရှုမိကြဘူးဆိုလို့ရှိရင်ဖြင့်တဏှာကလိုက်ပါလိုက်လို့ရှိရင်ဖြင့်ဒကာဓမ္မတို့ဒီဥပါဒံလာတော့မှာပဲကံကောင်းဇာတိသရမရဏကံကောင်းဇာတိမရှုတဲ့ပုဂ္ဂိုလ်ဟာသံဃာရှိမှန်ပါဒီဘက်ရှိထွက်သွားရှိပါဘူးရှုတဲ့ပုဂ္ဂိုလ်ကြတော့ဘ
ဘယ်ဝေဒနာလာလာပါတော့ဖြစ်ဖြစ်ရှုလိုက်တော့ကိုဖြစ်ဖြစ်ကနေစာရှုတာကမရှုရနေရင်ဝေဒနာဖြစ်เสียသနာဖြစ်เสียဥပါဒနာဖြစ်เสียဘဝဖြစ်เสียရာတိဖြစ်เสียတဘောကြဒါဖြင့်ဒကာရမတို့ခင်ဗျားတို့ဒီအလုပ်ကိုမလုပ်တော့ပါဘူးဆိုလို့ရှိရင်ဖြင့်ဒီဝေဒကိုလည်းရောက်ချင်လို့ ดิงาเรมราเรอิสาเรก็ใช่ครับไล่นบ่รู้ที่ไหนหมดก็ครับปัญญาเยยินยี้แต่มาแล้วณีเพียงรู้สวยก็ใช่ครับเชิญจ้ะครับแต่อารมณ์ไม่ลุกลุกขึ้นปัดปั๊บได้ปัดขึ้นดกามะรีดิโลลุกป่ะตะบอดจ้ะครับก้าวนี้ดาภิเวทนาจองตนาผิดเตครับเวทนากะตมุริยะเตครับตนากะ ရှင်းမလားเวทนาကသမုဒိယတဏ္ဍာကရှင်သာရိပုတ္တရာဟောနေတဲ့ဟုတ်တယ်တဲ့ဒကာဓမ္မတို့ဒါအကြောင်းတရားတော့မှတ်ပါတယ်ဒါကြောင့်အကြောင်းသမုဒိယလို့ဆိုလိုက်တယ်เวทนาကအကြောင်းသမုဒိယတဏ္ဍာကနောက်မှပေါ်ရတဲ့အကျိုးဒုက္ခရှင်းမလားနေရကြပါလားဘာပါဘုရားဓမ္မတို့
ဒီဝေနာဘယ်ကလာပါလိမ့်မလဲဆိုတဲ့မေကောင်းကထုတ်ဖို့မလိုဘူးလားအင်းဘယ်ကလာပါလိမ့်ဖတ်တာဖတ်တာဆိုတဲ့ဓမ္မကလာတယ်ဆိုတာသဘောကျဖတ်တာလာတော့ဖတ်တာဆိုတာတွေးကြည့်တတ်တယ်တရားဖတ်တာဆိုတာဘာပါလိမ့်တွေးကြည့်တတ်တယ်တရားလို့ဆိုတာကျင်납လားကျင်납ပါတွေးကြည့်တဲ့ပုဂ္ဂိုလ်ဒီဒကာရမတို့ကောင်းမကောင်းမယွေးပဲ ဒါပြန်ဖတ်တာပြစီယာဝိသုဒ္ဓတွေ့သီလို့အကောင်းဆုံးကိုဝေဖန်တယ်မွေပါမလားဒကာရမတို့အထယ်ကိုစံသတ္တာတိဖတ်တာအင်းသူတို့ကောင်းတယ်ပါလို့ကောင်းတယ်ဆိုတာကဝေဖန်တယ်စံသတ္တာကဖတ်တာအကောင်းတယ်ဆိုတဲ့ပြောလာတာကဝေဖန်တယ်သဘောကျဒါပြန်ဖတ်တာပြစီယာဝေဖန်တယ်ရှင်းမလားဒါပြန်ဒကာရမတို့ဒီ ဖတ်ပါကိုဝိပဿနာရေဖတ်တာကသမုဒိယသစ္စာဝေဒနာကနောက်ဆုံးသွားနောက်ဆုံးသွားတခါတည်းရရှင်းငင်မှတ်တွေကုန်ဖြုတ်ပါရှင်းငင်မှတ်တွေကိုကုန်ဖြုတ်ပါဖတ်တာပြစီယာဝေဒနာဖတ်တာကဘာသစ္စာရောသမုဒိယသစ္စာရှင်းငင်မှတ်တွေကိုကုန်ဖြုတ်ပါစာနဲ့မတူဘူးဒါအလုတ်ကိုပြနေတာဟုတ်ပါဘူးဘုရားစာရွတ်တာခင်ဗျားတို့ပါက ရှင်းမလားဖတ်တာကဘာသစ္စာသမုဒိယသစ္စာဖတ်တာကြောင့်တခါတည်းရဝေဒနာဖြစ်တယ်အဲ့တော့ဖတ်တာကအကြောင်းမနေဘူးအကြောင်းဟူသေးသမုဒိယကြီးမှန်ပါပါဝေဒနာကဘာသစ္စာရောသမုဒိယဖြစ်ရှင်းမလားရှင်းပါကောင်းပြီဒါဖြင့်ဖတ်တာကသမုဒိယသစ္စာဝေဒနာကဒုက္ခသစ္စာဆိုတာပေါ့ဗလားပေါ့ပါဒါကြောင့် ဧဝမေတ္တကေဝလတ္တဒုက္ခခန္ဓာသာမင်းတို့ဓာတကူးလုံးဒုက္ခကြီးမှတ်ထားလို့မပါဘူးလားပါပါအဲ့ဒီပါတာကိုခင်ဗျားတို့ကမတွေးမိဘူးမှန်ပါဘူးဒီလိုအကြောင်းကျိုးမဝေဖန်လို့မတွေးမိတာမှန်ပါဘူးပေါ်ဗလားပေါ်ပါဒါကြောင့်ရှင်းသုံးနှောင်းနေအကုန်ဖြောက်ပါဆိုတာဒီဘုန်းကြီးကဖြောက်ခိုင်းတာမဟုတ်ဘူးခင်ဗျားတို့နားမလဲလို့ဒုက္ခတွေအကုန်မာလို့ပြောတဲ့စီကိုညံမရောက်လို့တခါတိုက်ဖြစ်ဆွေရတ
ทุกข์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 
ကိုယ်စိတ်ပေါ့ဗျာမျက်လုံးနာနာကောင်းလျာကိုယ်စိတ်ကိုဘာခေါ်ရမလဲဟဲ့ဘာလာနာဆိုတာ၆ခုဖလာယနာဘာပဲပါဠိလို့နော်မျက်လုံးနာနာကောင်းကိုယ်စိတ်ကိုဘာခေါ်ရမလဲဖလာယနာဖြစ်เสียဖတ်တော့မဖြစ်ဘူးလားဒီလိုကြတော့ဖလာယနာကဘာသစ္စာလဲဖတ်တာကဓမ္မဒုက္ခအစုကြီးဖြစ်ပါ ยิ้มมีล่ะก้าวมีดิเนี่ยขัดเจเจดิเนี่ยไปปริศาสมุปปาโกนอกบังวิภัณฑ์ย่าอ๋อลูกดกาธรรมดิขัดเจเจเนี่ยตั้วไล่ไปได้ดิตั้วล่ะยะนะเบลละลาบาเลยมะเลยสรุปตั้วบ่อูนานยกสิลูกพอล่ะนานยกสิลูกนานไม่ยกสิลูกคนเนี่ยญสินานนาค้องเลยกูสิกพอล่ะนานยกไม่สิพอล่ะだเป็นนานยกก็บาบาเลยตะมุนะครับป่ะล่ะยะนะครับ บ่ล่ะดิโลติติตัวมาดิโลติมาซะเลยทิศาติได้ฤทธิ์เว่ยอกทิศาติมาตะกาไตตุอุละบุรุไม่ญาณขึ้นมาเนาะมาครับชอบย่อเนรุတော့ไม่ขึ้นมาဖြစ်နိုင်ဘူးဆိုတော့ဂျေနာဗလားဂျေနာပါဗောင်းလေးဒါဖြင့်ဒီနာယုတ်ဘယ်ကလာပါလိမ့်မလဲဝိညာဉ်ပါဗောင်းဝိညာဉ်ဆိုတာပရိသေရိနေမိပရိသေရိကဝိညာဉ်နေမိရင်နာယုတ်ကပေါ်ပြီဘူးလား นายกล่ะเลยชื่อแม้สินานนากองกูเสิกสุดแล้วตัดละนะฮะใช่มั้ยล่ะเอ้อดีบักก็เลยสินานไม่ต้องไปอยู่ล่ะครับดาเพียงดีเบ็ดมากูนอกสุด้วยไล่တော့ดีจ้ะอ๋อดาดิทุกข์นี้ไม่ผิดแค่อยู่ล่ะใช่มั้ยล่ะใช่มั้ยดาเพียงไอ้ว่าเมตตะกิริยะทุกข์ขันธะมิ้นุปริสะตมุปุงตะคูลงทุกข์ทิศาอยู่เว้ยกว่าสรุปบ่ล่ะครับใช่มั้ยล่ะครับกองนี้ดาเพียงสการะมาโหวิญญ์เบ็ดก็ล่ะตรงทวย तेंखारा काया तेंखारा वजी तेंखारा हला
Say that, then Kara, so that, then Kara, don't you miss you? Shinjala, Bella, then Kara, Lara, so that Bobla, Niaja. Everything got us, so I come out of Lura Danda, Beda, Kanda, Brethren Nation, look, Lura Danda, Beda, Kanda, Fude, Bumwa, Danda, be Loda, Babishin, Yashin, Loda, Lofu, we are, then Karai, Malay. That is, then Karai, Babis Adam. Winging up, Winging to the Brethren, need out of Garama. The Vaja. Come, be that in. ไอ้จ๋าละกะระมะนี่ได้แม้หมัดจักบ่ล่ะมาแล้วไม่อ่ะอันนี้แล้วเว้ยคุณนี่ตัวก็จะฉะจิติบาทีเต็งก็ต้องกูอ่ะหนูหมูดำหมูเบมูกามูบงบัวจ้องดาไปดีกาละลุจ๋าเด้เต็งคาระหาเบ้ละล่ะโอ้ยจ๋าครับถ้าเพียงเอาไว้จ๋ากะตมุริยะเทศะเต็งคาระก็ใช่มะล่ะบ้างไล่ได้คาจ๋าละกะระมะรู้ 192 ဝိညာဉ်ကြောင့်နာယုတ်ကြောင့်ကာလနာကြောင့်ပတ္တကြောင့်ဝေဒနာကြောင့်တဏှာကြောင့်ဥပါဒံကြောင့်ဘဝကြောင့်ဇာတိကြောင့်ဘယ်နှပါးဖြစ်သွားလဲ 歪蒙啊，巴巴里么嘞？没跟我透露信片。回去的家人骂人，那谁啊？那没人呐？说的，你不过当面可以的，不啦？不啦。啊，我当年啊，当面可以当你的呢？不啦不啦。该你不啦？啥的比的？那快来哦！你那被小姐骂家的家人骂的，你都不怕？那个都骂的呀？ 你都不把我叫吗？那边还有地呢，是他们那把我叫吗？那个，好的，徒弟啊，等他五百人干，他的没那个表给的，那个叫，干了的，这是本干了，阿叫阿片，去你的干了个了，不叫，阿叫阿片。 กาลาภิกษุติสุปังกาละลงมายะคุกาละยะคุลงนี่ล่ะใช่มั้ยล่ะดาภิกษุธรรมะฤดีดีโลเวคွဲจะบ่าวอยู่เด้อวิสสาติงคาระตบะจักล่ะจักครับติสแกนนิดแกบาบาเลยเอ้อล่ะดีกาลุสุรศีลธรรมะฤดีหมดเลยอติอติบวา ဝိညာဉ်နဲ့သင်္ခါရဘာပါလိမ့်သိပါဒါဖြင့်ဝိညာဉ်နာယုတ္တရနာဖသဝေဒနာတဏှာဥပါဒံကံဒါပြစ္စုပံဘဝရှင်းမလားရှင်းပါဒါလည်းမှတ်မိအောင်မှတ်ပါဒါကနေပြီးတော့နားလည်မှရှေ့ရှေ့ရမှာဖြစ်ပါတယ်ဒကာဓမ္မတို့ဒီသုံးဘုရားဇရာမရဏကဇာတိဇရာမရဏကဘယ်ဘဝပါလိမ့်ဝိညာဉ်ကအစကံဆုံးဘယ်ဘဝပါလိမ့် ဝိညာဉ်နဲ့သင်္ခါရကသိသိဒါဖြင့်ဒီဘက်ကအတိတ်ဘဝဒီအလေလေးကသိသိဘဝဘဝဘယ်နှပါးဆက်ပြတာတော့ဘဝသုံးပါးဆက်ပြရှင်းရရှင်းပါဘာဆက်ပြဒါဖြင့်ခင်ဗျားတို့ဒီဘဝသုံးပါးဆက်ပြတာကိုပရိစ္ဆေသမုပ္ပါလို့မှတ်ရ ရှင်းမလားရှင်းပါဒါကြောင့်ဓမ္မတို့ခင်ဗျားတို့ရာဝိသဘောမှာကာလအပြည့်နဲ့ဝေဘန်တက်တဲ့ဓမ္မတွေဖြစ်နေတော့ကြောင့်ပြန်ပြီးဓမ္မတို့ဘာပြမယ်ထင်တော့ဓမ္မတို့ပြပါဗျာဆေဟလိုလေဘုံကိုပြမယ်လို့ဆိုတာသေချာမှတ်စမ်းပါဘာပြမှာလဲ แกเลวงปะတော့มั้ยဆိုတော့ဒီလိုဝိုင်းရတယ်ဓမ္မကံကဒီဘက်ရောက်လာတဲ့ဇာတိဒီဘက်ကဇရာမရဏသဘောကျ
You got ways on that kind of ways out in Kara, so be him hola. Nago up there, I tell it, Garamari, Mission Nebula. Come here, Tiboku, Tanea, Kaide, Mate Vula, Tibla. And Nagawa, Mamma Devula. They reckon, Kaide, they are many on Yara Hokela. They can even do Tisaramarana, the Maha, Garamaru, do the Yame dress. Saying Toka Yavara Malagula, I didn't eat him a Toka, I better to dig on him. But he did well. And Toka don't allow the Boja. They got any Banavali. Toka, but he did well. Toka don't allow Upayasa. They got any Nanulabri. Toka, but he did well. Toka don't allow Upayasa, said Angamu Malagula. Shimla Banavali. Any book would eat it. Daddy pick on that, my pick on that. Put all two months. Pick on them, my little shit. The Vaja, that is Madillo kid. The Vaja, Madillo kid, dog, dog, I believe you are Duga Domina, that am I, Garamari, and Palibau. Hola, Adwa, so that wizard. Adwa, leave our winner. The Vaja. ဘောကဝိရိယဝိဇ္ဇာဓမ္မနာသနဲ့ဒေရပုဂ္ဂိုလ်မှာအာသဝမလာဘူးလားကာမသောဘောသောဒိဋ္ဌသောအဝိဇ္ဇာသောဆိုတဲ့အာသောတရားလေးပါမလာဘူးလားအဲ့ဒီအာသောတရားလေးပါကဒီတရားမှာလာသောကြောင့်တရားဓမ္မတွေဒီအာသောကြောင့်ဟောဒီဘက်ကငကုကရှိနေတဲ့အဝိဇ္ဇာပြန်ဆက်အာသောကသမှုတရားအဝိဇ္ဇာသမှုတရားယင်းမိလားအာသောကသမှုတရားအဝိဇ္ဇာဖြစ်เสียတင်္ခါရဖြစ်เสีย နောက်တော့ငါဘယ်လိုနေခဲ့ရလဲဆိုတော့ပေါ်ပြီပေါ်ပါရှင်းမလားရှင်းပါအစကိုရှာတွေ့တယ်ရှင်းပါဒါကြောင့်သတ္တဝါအစငါဖျားရှာမှုတွေ့ဘူးတဲ့မှန်ပါရင်းပြီလားခင်ဗျားတို့ဖြစ်တဲ့အစကိုရှာမှုတွေ့တရားတော့တွေ့တယ်ကွာတဲ့ပုဂ္ဂိုလ်အစတော့ရှာမှုတွေ့ရှင်းမလားတရားတော့ရှင်းပါပုဂ္ဂိုလ်အစရှာမှုလို့ဖြစ်နေတယ် မတွေ့နိုင်ဘူးလေ။သဘောကျလား။ပုဂ္ဂိုလ်အစကကြောက်လို့ဖြစ်နေတာအစရှာပြည့်လား။ပြည့်ပါဘူး။တရားအစတော့ငါသိပါတယ်တဲ့။အဝိဇ္ဇာနဲ့တဏှာစတာလေ။မှန်ပါဘူး။ပုဂ္ဂိုလ်အစတော့ငါမသိဘူး။မှန်ပါဘူး။ရိမ့်မိကလား။ဘယ်လောက်ထိအောင်ရှည်တယ်ဆိုတာပေါ်လာကြလား။ဒါပြန်တရားဓမ္မရင်နောက်ဆုံးကဘယ်လိုနေခဲ့ရသလုံးဆိုတာပေါ်သေးဘူးလား။ပေါ်ပါဘူး။အဝိဇ္ဇာကြောင့်။ ตังกาละยอกวิญญาณยอกนายยอกตัลละนะยอกภัสสะยอกเวทนายอกตัณหายอกอุปาทานยอกเอกามภวะเวกามภวะยอกสาติยอกพยามรณะเฉยมาตอกะกะรีริวะทุกขะโทมนะตาอุปาทาไว้หนาละเวไว้เนาะอาตวะวนมะล่ะอูล่ะอาตวะจองบาผิดเปียนเวทนายอกเวทนาผิดเปียนเนาะเกไว้เลยอูล่ะ เบ้อเด้อขะมยารุนอกต้องก็หนีแก่ย่าอีไดเบ้อลูกก็ไม่ไปดีโลเสียก้าวมาไม่ได้รู้สุเบเนียพะไม่รู้ไม่ติดบ่ดีบ่ล่ะนอกต้องก็ตะบี้เลยเบเนียแก่ย่าห่อไอ้ไว้บ่ชอบปีตันเนี่ยคะยี้เด้ยิงนี่ล่ะเบมันดีบ่ได้เนี่ยอไว้บ่ปีนี่เลยสรุปไปจ๋าล่ะถ้าဖြင့် ခင်ဗျားတို့တဏ္ဍာမာကုဆရာဘုန်းကြီးကဘုရားကိုယ်စားလှုပ်ပြီးကာလအဝိုင်းကြီးကိုရောက်ပါဘုရားခေါ်လိုက်မယ်တနေ့ရေဟောလို့တော့မပြီးဘူးပါဘုရားကိုယ်ဝိုင်းနေတာသိတယ်မှာဘယ်လိုဖြစ်ရမလဲဆိုတာပေါ်လာတယ်ဘုရားဝိုင်းမပေါ်ရဲ့ပါဘုရားနောက်ဆုံးကဘယ်လိုနေခဲ့ရလဲအဝိုင်းကြီးရဲ့ရှေ့ကိုလည်းဒကာဓမ္မတွေဖြတ်နှီးကိုမပြရင်ဘယ်လိုသွားကြမလဲ ကောင်းပြီဖြန်ပြီးပြလို့ရှင်းရင်ဖြင့်ခမရတို့ဒီအဝိဇ္ဇာသိမ့်ပြီးတဲ့ကာလတန်လျာပြတ်ပြီမှန်ပါမစွန်းနိုင်ဘူးလားရှင်းမလားကဲဒီနေ့ဒီရင်တော်ကြအောင်ပါ